Yama, and then we are your servants and have done all these things at your command. Answer us, O Lord, answer us. So the people of Yama will know that you, O Lord, are God, and that you are turning their hearts back to you. In Jesus' most precious name we pray. Amen. And the people say, He is Lord! He is Lord! He is Lord! 수정자수 ဖပါဗျာကျွန်တော်တို့ကိုရရှိကိုဆုတောင်းပါလေဒီကနေ့ဘုရားသခင်ပြုခိုင်းသောအရာတွေကိုကျွန်တော်တို့ယူသားစွာဝန်ခံပြီးပါလေကိုရောဘုရားသခင်ကသခင်ဖြစ်တယ်ဆိုတော့ကျွန်တော်တို့ကြွေးကြပါလေကိုရရှိသည်တော်ကာလဝိသခင်ဘွဲ့နာမတကယ်တော့ကြည့်တော့နာမဖြစ်တဲ့ဒီမြန်မာနိုင်ငံရဲ့သခင်မြန်မာနိုင်ငံရဲ့ဘုရားမြန်မာနိုင်ငံရဲ့ဘယ်ရှင်ဖြစ်ပါလေမြန်မာနိုင်ငံနိုင်ငံသားများအားလုံးဘုရားသခင
마리아 콜롱이야 콩아 예만한 것만 범범해 예만한 것만 범범해 저를 두시도 배야 그래 장구 비 주황색을 무봐 그러 배야도 그 뒤에 저러고 저 앞에 마마 이러고 오면 너 게일러서 내 배야도 그래 장구 비마 쓰레 무봐 예만한 것만 점용롱이 예만 그 뒤에 아라에 뜻한 롱나고 뼈내서 내 배야 그래 장구 저를 수다 말해 내게 또 나를 맞아 강지 비례 네 토켓 캐리래 까라 체가 이마 양산이네 예만한 것이야 체리 이마 배야도 그 소사마 배야도 그 어수바 ဘုရားသခင်ဘုံတင်ရှားစေတော်မူပါဘုံပွင့်စေတော်မူပါမြမပြည်သူပြည်သားများအားလုံးဘုရားသခင်ဒီထောက်ရဘုရားသခင်ဖြစ်တဲ့အကြောင်းသခင်ဖြစ်တဲ့အကြောင်းဒီမြင်လေရုံကြည်လေဝန်ခံကိုယ်ပွင့်လာစေဖို့မာဇဗာမြတ်အကြောင်းမြတ်တော်ကျွန်တော်မြပြုလေအလုံးစုံစက္ကဆူတောင်းအနန္တကြရဖာမြတ်စွာဘုရား ဒီနိုင်ငံမှာထောက်ရွေးစည်းဝေးတယ်အဲ့ဒီအရရဲ့လက်မှာတရားသခင်ရှိတယ်လို့ယုံကြည်ရင်ကျွန်တော်တို့အလုံးသွားတဲ့စွတ်တောင်းမှုဖြစ်ပါတယ်ဒီမှာတို့သူကကြီးဆက်ချက်မှာပါတယ်သကောင်ချိန်နဲ့ပေါ်လို့နဲ့တိလာတွေဒုက္ခဆင်းရဲခြေတော်ခြင်းများကြားတယ်မှာတရားသခင်ကိုရှင်းမလို့ပြန်နာသူချင်းတလုံးသွားတယ်တစ်စိတ်တည်းသဘောတည်းဖြစ်ပါတယ်ရှင်းမလို့ပါဝါရင်ဆရာကြီးဖြစ်ပါ ဝင်ရင်ရမှာအားနဲ့အဖောက်ဝါဟောက်ပါတယ်အတွေ့အကြုံခံယူချက်မတူဘူးအဲ့တော့ဖြစ်နေရရှိတာကတိလကပေါ်လို့ကိုများစွာအဲ့ဒီအချိန်မှာတပြည့်တက်တော့မယ်ကျွန်တော်တို့ဖြစ်နေတယ်ဘူးသိပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဟိုလိုကလေးကျစရှိရေကင်းမတိုင်ဘူးဘယ်လိုမှပြည့်ပြည့်ကလေးအရာမဖြစ်ပါဘူး ဒီမှာဆရာခုနှစ်ယောက်ဟိုစိုးရဖမ်းသွားတယ်မျက်စိကိုပိတ်ကျွန်တော်တို့တလနီပါတော့ကြာတယ်ခေရောက်ပေါ်မသိဘူးသူတို့ကိုတိုက်ပိတ်ထားတယ်ခေရောက်ကိုတိုက်ပိတ်ကိုပြောက်တယ်သူတို့ကိုထုတ်ပြီးစစ်စစ်တဲ့အချိန်ကညတစ်ခါထုတ်တယ်ကိုယ်ကိုစစ်စစ်မလို့ရှေ့ရောက်နေမျက်နှာကိုဖြုတ်လိုက်ပြီအဲ့ဒါမှာစစ်ကြည့်ကြ ကျွန်တော်ရဲ့ထောင်းအဲ့တော့ဘလုံးမမှောင်ပိတ်နေတယ်ပြစ်တက်ခိုင်းနေမှာတပတ်နှစ်ပတ်ကြာမခံနိုင်တော့အလင်းကလည်းမမြင်အောင်အဲ့တော့အားလုံးပြန်လွတ်လာတဲ့ခါမှာတဲ့လူငယ်ဆရာအသံကကြည်ကြည်ချက်လုံးလက်ဒီမုံတန်းပြီးတော့တခါတည်းသူတခါကတရားမလို့အချိန်တိုင်းရှိတယ်ရှိမှရှိတယ်ကလေးကတခါတည်းကြီးထွက်တယ်အဲ့တော့အသံကတင်းတာပါပါလို့ကြီးတာ လဲပါတယ်အသက်60ကျော်တဲ့ဆရာကြီးပါလဲပါတယ်သူတို့ညနေညနေဆိုရင်လေဘာမှမမြင်စိတ်ကလည်းကြောက်ကြောက်လည်းကြောက်
ကျောက်ကစပြီးတော့ပြည့်စုံတယ်ကြားနေရမြင်တော့မြင်အောင်ကြားနေရအဲ့တော့ဓမ္မစဉ်းစားဆိုးတာနဲ့ကျောက်ကလိုက်ဆိုးကျောက်ကလိုက်ဆိုးဒါပေမဲ့အဲ့ဒီအငယ်ဆုံးတဲ့ငယ်ဆုံးဆရာမပြောလို့ဆိုတာအတန်ကျေဆုံးဆရာဒီဆရာကြီးတွေဆိုးတဲ့အချိန်မှာကျွန်တော်လုံးဝလုံးဝမဆိုးနိုင်ဆိုးဖို့အားလုံးကမရှိအတန်မထွက်ဘူးအဲ့တော့ကျွန်တော်တို့ကဒီနေရာမှာပေါ်လို့နဲ့တိလာ ကျွန်တော်တို့ပြဿနာကျွန်တော်တို့တက်စရာအကြောင်းရှိတယ်။ဒါမှမဟုတ်တလုံးနဲ့တဝနဲ့ပါလို့ပြင်ကျွန်တော်တို့ပြဿနာပြည့်တယ်။ဘုရားရှင်ကိုချီးမွမ်းတဲ့ခါမှာတဲ့ကျွန်တော်တို့အကျဉ်းတော်လူခုပွက်ပါတယ်။ပထမကတော့ကျွန်တော်တို့ထောင်သားများအားလုံးပေါ်လို့ဒီလောက်ခန်းထောင်ကြီးပွက်သွားတယ်။နောက်ထောင်တစ်ခုကထောင်မူရဲ့ကျွန်တော်တို့နှလုံးသားတကားပွက်သွားတယ်။ဒီနေ့မြန်မာနိုင်ငံကြီးအဲ့ဒီဆင်းရဲခြ
두 비야 지나가 이마 비비다 면 글로다 아침 저러로 마운에 가 룸역 불어 비야기 비래 림부 야시부 토 지나 놓고 되네 내가 비마 꿈부 시마 저러 알아 못 해요 주가 수당자 수 Sing no more, sing to God, Sudan Mita, Buddha Jamazu. Nanda the Goshim here, Kamido, Faron, and Fashion the Wind of here, Kuroi, Namadoa, Chimia, Kunduan, but Manushi, Kuroa, German Yuji, old Mianitu, Chenodu, Subi Javai, Kong and Mijibu, Hansendo, Shimpijo, Chenodu, Timate. Kuroi Pelindo Shima, Piafu Javai, Kuroi Nilano di Tashinde, Piamat Soninde Shibai, Kuro Vedu Dodum Shiba, Sajavra Ibiyin, Kuroi Quidiku Anado Onai, Chinodu Onka, Anna Javai, Kuro di Chinodu in Lundana Kimude, Bata Fando Miamone, Kumbuchin Shibazi Dohu. ตะตันเดชสุตองจาวาอีชินยาโกรธมาอีโกรธโลชุโตโกเมสาวาอีสะเดชิสะตองยาสุกองเงินโบแน่ชื่อเราหมดจนถึงบาลอกีดาโรอะนุชิดอโหยตะบาลีดอดาโรเยชูคริสต์โตโหเปรอหูอะยังชุเปเกดอจาเยซูติมา ကျေးဇူးတင်ပါတယ်။ကဲတင်ရှေရွှေခရစ်တော်ကိုယုံကြည်သောအဖြစ်အကျွန်ုပ်တို့သည်ကိုယ်တော်ကိုအပဟုခေါ်ခွင့်ရတဲ့ကဲ့သို့အကျွန်ုပ်တို့သည်ကိုယ်တော်၏သာသမီများဖြစ်ခွင့်ရခြင်းကျေးဇူးတော်ကြီးမားပါ၏။ကိုယ်တော်၏ချစ်ခြင်းမေတ္တာနှင့်အကျွန်ုပ်တို့ကိုဘယ်သောအခါမှခွဲခွာ၍မရ။ဘာကိုယ်တော်၏သာသနာယုံကြည်ပါလိမ့်မည်။ယခုပင်အားသာတော်ပါ၏။ ကျွန်တော်အသွေးတော်ဖြင့်ရွေးနုပ်ခဲ့ခြင်းကြောင့်တမန်ဝင်အသက်စာဆောင်ဖွင့်ခြင်းကိုကိုရိုတပါးဒိသာပြုထိုက်ပါ၏ကိုရိုဒီကောင်းကင်နှင့်ညီကြီးတို့၏အရှင်သခင်အသင်းတော်၏ဦးခေါင်းဖြစ်ကြောင်းကိုကျွန်တော်တို့ဝန်ခံကြပါ၏လူမျိုးနှင့်အတီးတီဘာသာစကားအမျိုးမျိုးပြောသောသူတို့သည်ကိုရိုအိနောက်တော်သို့လိုက်တော်သူများဖြစ်ကြပါစေသော ဒုမတာနိုင်ငံတော်အစိုးရသည်ဖြောင့်မတ်ခြင်းနှင့်တရားပြပြခြင်းဖြင့်အုပ်စိုးနိုင်မည်ဖြစ်ပါ၏လူတိုင်းကိုယ်တော်၏တည်ငောင်ကြသည့်ရရှိပါစေသောတယောက်စီတိုင်းတိုင်းကိုယ်တော်၏ကောင်းခြင်းမင်္ဂလာသက်ရောက်ခံစားရရှိပါစေသောကိုယ်တော်၏နာမတော်သည်နေထွက်ရာမသည်နေဝင်သည့်တိုင်အောင်ကြီးမြတ်တော်မူခြင်းရှိပါစေသောယေရှုခရစ်တော်၏နာမ၏ ကျေးဇူးခုနာရှင်ပါကျွန်တော်တို့၏ဝါမြင့်ကြီးသည်ကျွန်တော်တို့ကိုယ်တိုင်လည်းအပြစ်ရှိကြောင်းသိမှတ်ပါ၏တရားမြတ်မှုရှိခြင်းဒေါသနှင့်ဆန့်ကျင်မှုများရှိခြင်းကြောင့်ကျွန်တော်တို့ကြေကွဲရပါ၏ကျွန်တော်တို့၏တန်းတည်၌အသွေးသွင်းခြင်းလူမျိုးခွဲခြားခြင်းနှင့် ဖြစ်နေခြင်းများကြောင့်အကျွန်ုပ်တို့အရှိရပါ၏။အပြစ်ကင်းသည့်အသက်များဖြစ်သောဒရေသားများကိုချက်ချခြင်းစစ်မဲ့ဖြစ်ပွားခြင်း
ကျမ်းဖက်တက်ခဲ့ခြင်းမြင့်မှန်နှိစေခြင်းနှင့်ကျွန်တော်မူကင်းမဲ့သောလူသားသမားများကြောင့်ကျွန်တော်တို့ငူကြွေးကြေးခွေရကြပါ၏ကျွန်တော်တို့ဤနောင်များသည်အတ္တကိုယ်ကိုဆန့်ခြင်းနှင့်ကိုကြည့်သိခါမဲ့ခြင်းကြောင့်ပြိုခွေရပါ၏မတရားသောလေးဆက်ဆံခြင်းဖြင့်ရုပ်တုကိုယ်ခွေခြင်းနှင့် လောဘတက်မဲ့ခြင်းများကြောင့်ကျွန်တော်တို့၏အသက်တာများညင်ညူနေရပါ၏ဆန့်ကျင်ပုံကံသောမှန်မှန်သာကြောင့်အသင်းတော်များဝေပြနေရပါ၏ကျွန်တော်တို့ကဘာမြေကြီး၌ဤအပြစ်များအလုံးကိုတွေ့ရတဲ့ကဲ့သို့ကိုရောဤလူစုတော်၌လည်းဤအရာများမြင်တွေ့ရပါ၏ကိုရောဤနှလုံးသားကိုလည်း ကျွန်တော်တို့ဒီဝမ်းနေကြည်ခွင်စီပါ၏ဒီခုကဲ့သို့လိုအပ်နေခြင်း၌ကိုရောဤကြီးစွာပြင်လို့ကျွန်တော်တို့ချင့်ကြကြပါ၏ကျွန်တော်တို့နှလုံးသားကျွေးမဲ့ဖြင့်နောင်တရရန်ကိုရောဤကရုဏာတော်နှင့်မာသာတော်ဘုရားယံဆုတောင်းပါ၏သာကျွန်တော်၏ဒီကိုခွင့်လို့တော်ဘုရားကျွန်တော်၏ဒီကိုချမ်းသာပြုတော်ဘုရားတန်ရှင်တော်ဘုရားတို့ ကိုယ်တော်နှင့်ကင်းကွာလင်အကျွန်တော်တို့တော်လောင်းပြောမူပါယေရှုခရစ်တော်၏ပုံတံတော်နှင့်အညီအသင်းတော်ကိုပြုပြင်ပြောင်းလဲစေတော်မူပါဖြာနာတော်သူများထံသို့ကျမ်းမာခြင်းတကူတော်တက်ရောက်စေတော်မူပါချီနှောင်ခြင်းခံရသောသူများအားလွတ်မြောက်စေတော်မူပါဘူးဆွေးချေခွဲနေသောနှလုံးသားများအားနှစ်သိမ့်ခြင်းပေးတော်မူပါဖိနှိပ်ခံရသောသူများအားလွတ်ခြင်းပေးသနာတော်မူပါ မြစ်တာထားနိုင်ရအတွက်ကျွန်တော်တို့၏နှလုံးသားများကိုပျော့ပြောင်းအပြည့်ပျော်စေတော်မူပါ။နေအိမ်မဲ့နေသောသူများ၊စာလောင်မွတ်သိသောသူများ၊အခုညီမဲ့သောသူများနှင့်တည်အံ့ဆဲဆဲဖြစ်သောသူများ၏ခေါ်တံကိုအပြည့်ပြီးတော်မူပါ။မိမမဲ့ကလေးများ၊မုတ်ဆိုးမများနှင့်အသက်ကြီးရွယ်အိုများကိုကိုရောဤလက်တော်ဖြင့်ဖွေးပိုက်တော်မူပါ။ကျွန်တော်တို့၏လိုအပ်ချက်များကိုထောက်ပံ့ပေးတော်မူလျက် ကိုရောဤယူနာတော်ကိုကြားတော်မူပါယနေ့တွေ့ကြုံရသောပြဿနာများကိုဖြေရှင်းနိုင်ရန်ဉာဏ်ပညာနှင့်ဝိညာဉ်အလင်းကိုပေးသနာတော်မူပါလူသားတိုင်း၏ကောင်းကျိုးချမ်းသာအလို့ငါကဘာမြေကြီးရှိဥစ္စာများအားကောင်းမွန်စွာအသုံးပြုတတ်ရန်ကျွန်တော်တို့အားကူညီမဆတော်မူပါကိုရောဤချစ်ခြင်းတရားအားကျွန်တော်တို့၏အတွင်နှလုံးထဲသို့သွန်လောင်းလျက် နာသီရှင်များသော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 သ
ဖြစ်ဖြစ်ကြပါ၏တိုင်းနိုင်ငံလူမျိုးများအားအမှောင်ကမှုထားသောမနိုင်အကျံစီတို့ကိုအကျွန်ုပ်တို့တွန်းလှန်ပါ၏ဝိညာဉ်မျက်စိဖုံးခွဲစေသည့်အစီအကြောင်းများကိုဖယ်ရှားကြပါ၏စုပုံကံခြင်းနှင့်တည်ခြင်းကိုဖြစ်စေသည့်မာနအိမ်လောက်ရများအားစီးကြပါ၏နတ်ဆိုး၏ဖြစ်စေခြင်းခံရသူများအပေါ်သို့ လွတ်မြောက်ခြင်းကိုတည်ရောက်စီတော်မူပါအနာရောဂါများရစ်စစ်ကြမ်းကြုတ်သောတကိုးနှင့်ကြုံပြုစေသောအရာများအားလုံးကိုချိုးဖြတ်ကြပါ၏ကိုယ်တော်၏နှုတ်ကပတ်တော်ကိုကြောက်ရွံ့ခြင်းကင်းလျက်ဝေငှနိုင်ရန်အကျွန်ုပ်တို့ကိုရေစွမ်းတက်သည့်ဖြစ်ပေတော်မူပါကြောက်ဆုံးနေသောဝိညာဉ်များအတွက်တစ္ဆာရှိစွာဆုတောင်းကြရန်ကိုစားပြုဆုတောင်းသည့်စိတ်ဝိညာဉ်ကိုပေးသနာတော်မူပါဗျာ ဘုန်းကြီးတော်မူသောဘုရင်ဒီကဘုန်းနဲ့ရှိသောတိုင်းနိုင်ငံလူမျိုးအသီးသီးပေါ်သို့ကြွလာပါအာဖရိကတိုက်အာရှတိုက်ရှေ့အလယ်ပိုင်းဒေသဥရောပတိုက်တောင်အမေရိကတိုက်မြောက်အမေရိကတိုက်ဩစတြေးလျနှင့်ပစိဖိတ်ကျွန်းဆယ်များမှယုံကြည်သူများနှင့်အတူတညီတညွတ်ဒီတသန်ဒီကိုရိုထန်ဆုတောင်းကြပါသည် ချင်းသာဘုန်းကြီးတော်ရှင်ဖြင့်ဝေတော်မူ၏ကို
ရာဤလောက်ဆောင်ချက်များသည်ကဘာမြေတစ်ပင်၌တိုးပွားလာ၍တိုင်းနိုင်ငံများ၌ကိုရာဤကောင်းကြီးမင်္ဂလာကျွယ်ဝလာသည်ဖြင့်ပြပါလိမ့်မည်။ဘုံကြီးသောရှင်ပြင်ဘုံကြီးသောရှင်ပြင်သည်အဘယ်သူနည်းဟုမေးကြလိမ့်မည်။ကျွန်ုပ်တို့သည်ညီညာစွာဖြင့်ပြန်လည်ဖြေကြားကြမည်မှာ။သူသည်ညီညာတော်ဘုံတော်သည်မြတ်ရှိပါစေသော။ယေဤပြန်ရေဘုရား